မနေနဲ့ sharing page လို့ page channel ဖြစ်တယ်ပထမဒီ visa မှာလိုအပ်တာ document ယူသွားတာတော့ identity ရယ်ပြော DS116 ယူသွားတယ်ပြောကို passport ပုံ passport ပုံရယ်ကိုနှလမပတ်လည်ရှိရယ်ကို passport ပုံပေါ့နော်ပြောဒီ additional form ဖြည့်ရတယ်မြန်မာနိုင်ငံမှာ additional form ဖြည့်ဖို့လိုရယ်ပေါ့နော်ထိုင်းမှာတော့ထိုင်းပြည်တော်ကတော့ additional form သူတို့မဖြည့်ခိုင်းဘူးဒါပေမဲ့ဒီမှာဖြည့်တယ်အားယူသွားတယ်နောက်တစ်ခုက appointment letter ယူသွားတယ်ပေါ့နော်အဲ့ဒီချက်တွေယူသွားတယ်ပြီးတော့အမှဒီ counter မရောက်ခင်ဝင်ပေါက် gate မှာတော့သူတို့ appointment letter ပဲတောင်းတယ်အမှ appointment letter တောင်းပြီးခဏဟိုအထဲမှာသူတို့ထိုင်ဆောက်ခိုင်းတယ်ပေါ့နော်ဝင်ခွင့်ရပြီဆိုဝင်ခွင့်ရပြီမှအမှဆရာတယောက်ခေါ်လိမ့်မယ်ကိုယ်နာမည်ခေါ်မှာပဲအထဲဝင်ရပြီမှအမှသူတို့counter 3 4ရှိလိမ့်မယ်ပေါ့နော်အမှ counter 3လောက်မှာကိုယ့်ရဲ့ DS116 ရယ်ကိုယ့်ရဲ့ I20 ရယ်ပြောကိုယ့် passport ပုံကိုယ့် passport ဆိုင်ရွက်ပြော additional form တွေပြောကိုယ့်ရဲ့ဟာ DS16 ဟာဗါလဲ visa fee ပေးရပေါ့နော်ဒေါ်လာ160ပေးရတာ counter မှာအဲတခါလဲတွန်းရတယ်ပေါ့နော်ပြီးတော့အဲ့ဒီ counter ကနေဒီမှာ counter 4မဟုတ်ရင်counter 5မှာဖြည့်ပါဆိုရင်မှအမှ counter 4မှာမြန်မာဖြည့်ခဲ့ရတယ်ပေါ့နော် counter 4မှာဖြည့်ခဲ့ရတယ်အမှသူတို့အဓိကဘာတွေမေးသွားလဲဆိုတော့ဟိုအတူတူဆန်းဆန်းမေးခံရတော့မရှိဘူးသူတို့မေးနေကြမေးခွန်းပဲမေးခံရတယ်ပေါ့နော်မြန်မာဖြည့်ပါအမှသူကဒီမှာဘာလို့ဒီ university ကိုရွေးရလဲပေါ့နော် Wyndis University အဲ့ဒါမေးတယ်ဒုတိယကဟို high school ဘယ်ခုနှစ်ကအောင်အောင်ခဲ့ရလဲပြီးတော့ဒီ university ကိုဘယ်ခုနှစ်မှအောင်ခဲ့ရလဲအဲ့ဒါရယ်ဒီမစကောသူတို့ identity GB မှာဒီမဒီလောက် scholar ရှိပြရဲဆိုတော့ channel ပတ်စံအမောက်ပမာဏကိုဘသူကပေးမှလဲဆိုရင်မှကိုယ့်ရဲ့ sponsor ကြောင့်မေးရယ်အမား sponsor အဖေ sponsor မှာလို့ပြောရယ်ဘောနမိဘ sponsor မယ်အမားကိုယ့်ရဲ့မိဘအလုပ်ကံနဲ့ပတ်သက်ပြီးမှမေးရယ်ဘောနတစ်ခုကဘာလို့ဒီ major ရွေးရလဲအဲ့ဒါမေးရယ်ဘောနဒီ major ရွေးရကြောင်းရင်ဘောဒီကြောင်းပြီးရင်ဘာလို့မှလဲဆိုတော့ဘောနမင်းနေဂျာမိခွန်ပဲမေးသွားတယ်ညီမဖြေတော့အခုတူတူချုပ်ခက်ခဲတာမေးခိုင်းရတော့မရှိဘူးတော့အဲ့မှာသူတို့ညီမဖြေတော့ကတော့ဟိုအရင်မိခွန်တစ်ခုရှေရှေအရှေကြီးတော့မဖြေခဲ့ဘူးဘောနတူတူတုတ်တုတ်ပဲဖြေခဲ့တယ်လို့အမှာဗီဇာသူတို့ဗီဇာရသွားတယ်ခုတော့ဒီ US ကိုတော့နောက်ပတ်လောက်မှပဲသွားဖြစ်မှာပါလို့အလိုဗီဇာ process လေး sharing လုပ်ပေးချင်ပါတယ်လို့ဟုတ်ပြီဒါဆိုရင်ညီမအစ္စတာဗီဇာရှောက်တဲ့အခါလေအရေးကြီးဆုံးမိခုမိတဲ့အပါလေအရေးကြီးဆုံးသူတို့ညီမအတွေ့အကြုံနဲ့ပြောမယ်ဆိုရင်တော့ထိုင်းမှာတော့သူတို့အဓိကညီမဗာမိခံရလဲဆိုတော့ sponsor ကြောင်းအဓိကမိခံရတယ် sponsor ထိုင်းမှာတော့ sponsor ကို US က sponsor မယ်လို့ပြောထားတော့သူ sponsor ကြောင်းနဲ့ပတ်သက်ပြီးမှဘာအလုပ်ကိုင်းလှုပ်လှုပ်လဲပြောသူကဘာကြောင်း sponsor မှာလဲဆိုတော့ကိုအဓိကမိသွားရပေါ့နော်ဒီ USတော့ US တော့ sponsor လုပ်ထားရဆိုအဲကြောင့်မေးတယ်ဒီမြန်မာနိုင်ငံရောက်တော့လဲမြန်မာနိုင်ငံမှာတော့ time မှာ reject ဖြစ်ပြီဆိုတော့မြန်မာမှာပြန်ဖြေရင်အဲ့ဒါနဲ့မဖြေဘဲနဲ့အပြောင်းလဲလုပ်လိုက်တယ်ပေါ့နော်အမှ sponsor ကိုပဲအပြောင်းလဲလုပ်လိုက်တယ်ပထမခေါက်ကတော့ US က sponsor မှာပြောတယ်ဒုတိယခေါက်ကတော့ကိုမိဘတွေက sponsor မှာလို့ရေးပြောင်းလိုက်တယ်ပေါ့နော်အဲ့တော့ဒီရောက်ရင်လဲအဲ့ဒီမိဘလုပ်ကံနဲ့ပတ်သက်ပြီးမှကို sponsor မဲ့သူအလုပ်ကံနဲ့ပတ်သက်ပြီးမှအဲ့ဒါတော့မေးခံရတယ်ဟုတ်ဒါဆိုရင်အဓိကတော့ sponsorship ပေါ့ဟုတ်တယ်ရှင်ဒါဆိုရင်ညီမဘန်ကုတ်မှာလည်းတစ်ခေါက် visa တောင်းထားတယ်နောက်ပြီးလည်းရန်ကုန်မှာလည်းတစ်ခေါက်တောင်းထားတယ်ဆိုတော့လေရန်ကုန်နဲ့ဘန်ကုတ်ထူးချက်ချက်တစ်ခုလောက်ပြောပြလို့ရမလား ခွာချက်ချက်ပေါ့ရန်ကုန်နဲ့ဘန်ကုတ်ခွာချားရတာဆိုတော့ဒီခွာချားရတာတော့မရှိဘူးရှင်ဆရာဒီသူတော့မရှိဘူးအဲ့ဒီ additional form ဖြည့်ရတာနဲ့မဖြည့်ရတာရယ်ပြောတခြား time မှာတော့ဖြေရတယ်ဆိုတော့သူတို့ reject ထရတော့တော်တော်များတယ်ဘောနော်ညီမတို့ဖြေတော့လည်းမြန်မာနိုင်ငံကဖြေရသူတော့ရှိတယ်အာဒီချင်းတွေရှိတယ်ဒါပေမဲ့သူတို့လည်းအခု reject ထခံရတယ်ဘောနော် time မှာဖြေရတော့နည်းနည်းအခွင့်ရေးပိုနည်းလေလို့ထင်တယ်အဲ့ကြောင်းလာတယ်time မှာတော့ပထမခေါက်ဖြစ်တယ်ဆိုတော့ time မှာတော့တော်တော်ကြောင်းခဲ့တယ်ဟုတ်ဖြေတာတော့အဲ့တော့ဖြေတာလည်းမိကွန်းတလွဲဖြေခဲ့ရတယ်ရှိတယ်ဘောနော်အမှဖြေခဲ့ဟိုလိတ်သူတို့ကြောင်းလိတ်စာမေးတာတော့အဲ့လိုကိုယ့်ရဲ့ဝန်ဆောင်နာမည်အလိပ်စာမေးခါကျရင်အဲ့လိုကြောင်တဲ့ဟာလေးတော့ရှိရထိုင်းမှာတော့ပထမခေါက်ဖြစ်တဲ့လောက်ကြောင်နေဒါပေမဲ့ဒီမြန်မာနိုင်ငံတော့သူတို့ဖြည်းဖြည်းစီမေးရပေါ့နော်ညီမောက်မေးရညီမဆရာကြောင်နေမေးခါရတဲ့အမှတော့ဖြည်းဖြည်းစီမေးသွားတယ်
แต่แม้ตูเมย์และคัดสินเสร็จเลยก็เมย์ตัวเองบ่เนาะตูเมย์เราตะเช็ดตะเช็ดตะคนตะคนสิไปผิดๆเลยบ่เนาะอาเชยไม่ผิดตรุมีกูมีได้เนี่ยว่ายอญีมาโหม้ามีดาสิล่ะญีมามาတော့ม้าม้าดาไม่สิใช่ห่อไทยมาတော့เมคนตะคูม้าม้าผิดแกโอเคถ้าเสียญีมาโหไทยมาเจอတော့โหอังกฤษโหลไปมีดาล่ะဟုတ်အာထိုင်းမှာရောမြန်မာမှာရောအင်္ဂလိပ်လိုပဲမြင်ရရှင်။ဟုတ်မြန်မာဟုတ်လား။အမှညီမဖြေတော့ကကောင်တာနှစ်ခုရှိရဲတစ်ခုကယောက်ျားလေးဖြေရဲနောက်တစ်ယောက်ကဆရာမနဲ့ဖြေရတယ်ပေါ့နော်။ညီမဖြေတော့ရောဆရာနဲ့ကြရတယ်ရှင်ကောင်တာပေါ်မှာဖြေရတယ်။သူတို့ပထမအုပ်ဆုံးမေးတာဘာကြောင့်မေးလဲ။ဟို family background နေတာတွေမြည်သီးလား။ family ပထမဆုံးမေးခံရတော့ဒီ university ကိုလျှောက်တာဘာလို့ why this university ကိုအရင်ဆုံးမေးလဲဆရာ။အဲ့ဒါပြီးမှမိဘတို့ sponsor မှာလဲဒုတိယခေါက်မိတယ်အမမိဘ sponsor မှာလို့ပြောတော့အမမိဘရဲ့အလုပ်ကိုင်းကိုအဲ့ဒါပဲမေးတော့ရစဟုတ်ပြီဒါဆိုရင်သူဟိုပညာရေးနဲ့ပတ်သက်ကြတာရောဟိုစင်နာအောင်လဲမတ်တီပါတွေတောင်းသေးလားတန်ညုံပါလေအဲ့ဒါတော့မတောင်းမှုရှင်စာအာငီမဖြေတော့တော့အကုန်လုံးတော့ယူတော့ယူသွားတယ် high school ကအနိုထူပြန်တဲ့ဟာတွေပြီးတော့ bank statement တို့အဲ့ဒါတွေတော့အကုန်ယူတူသွားတယ်ဒါပေမဲ့မတောင်းမှုတချို့တလေတွေတော့ bank statement တောင်းတာရရှိရလို့တော့ပြောရစဟုတ်သူတို့ဟုတ်လားဟုတ်ပါဘူးပြန်ရင်းနဲ့ပတ်သက်တဲ့ဟာဟိုကတက္ကသိုလ်ပထမနေ့တက်ခဲ့တဲ့ဆိုတာရောသူတို့မိသေးလားမိရရှင်အမ high school ဟိုဘယ်ခုနှစ်မှာအောင်တာလဲလို့မေးတယ်အမ2000အဲ့လောက်မှာအောင်တယ်လို့ပြောတယ်ပြော University ကိုလက်နှစ်တက်ခဲ့ဆိုအဲ့ဒါပြောဘာလို့ University မတက်တော့လဲအဲ့ဒီကြားကာလမှာဘာအလုပ်လုပ်တာလဲလို့မေးတော့အမဘာငယ်မဖြေလိုက်တာတော့ covid ကြောင့်ပေါ့နော်ငါရောမထည့်မပြောဘူးပြီးတော့ကျွန်တော်တစ်ချက်လောက်မိချင်ပါတယ်အညီမ Daniel Education Center ပထမတုပ်ကျောင်းသူတယောက်အညီနဲ့ Daniel Education Center မြန်မာပြကျောင်းသူကျောင်းသားတွေအတွက်ဘယ်လောက်ဒီအကျိုးပြုမယ်လို့ထင်လဲဟုတ်ဒီ Daniel Education Center ပေါ့နော်ဒီမလည်းဒီ US ကျောင်းရန်တက်ချင်ခဲ့ပေါ့နော်ငယ်ကအမရှိရဲ့ဒါပေမဲ့ဒီမြန်မာနိုင်ငံခြေနေနဲ့တော့ဒီကိုယ်မိသားစု background နဲ့တော့တက်ဖို့အချိန်နေမပြေဘူးเนาะဒါပေမဲ့ဒီဆရာရဲ့ဒီ Daniel Education Center ကို join မိသွားတဲ့အခါမှာဒီဆရာတွေကလည်းသူတို့တက်နိုင်တယ်လို့ပေါ့เนาะဆရာရဲ့ process တွေအကုန်လုံးလုပ်ပေးတယ်ဆရာတွေကဆာဒီငွေကြေးတပြားမှမယူပဲเนาะပေါ့เนาะသူတို့တင် जा ပေးတယ်စီရှင်နဲ့တင် जा ပေးတယ်ဒီအကြောင်းလျှောက်တော့ကလည်းကျွန်တော်တို့ဘက်ကလိုအပ်တဲ့ document တွေကိုပဲလျှောက် email အနေနဲ့ပို့ရတယ်ပြော့ဆရာနဲ့တဆင့်အကြောင်းတွေအကုန်လုံးချောက်ပေးရပေါ့နော်ကိုနဲ့တင့်တင့်တော်မဲ့အကြောင်းကိုနဲ့တင့်တော်မဲ့မိသားတွေကိုဈာနေအကောင်းဆုံးရွေးပေးပြီးမှအကြောင်းသားအကြောင်းသူတွေတဲ့အကောင်းဆုံးဖြစ်မဲ့ဟာကိုချောက်ပေးရပေါ့နော်ဒီတင်တဲ့ education ကအရင်မဲ့ကောင်းအရင်အချို့ပြုပါတယ်လို့မြန်မာနိုင်ငံမှာရှိတဲ့လူငယ်တွေကွာတယ်နှစ်ပတ်လောက်ပဲကွာတယ်နှစ်ချိန်ဖြည့်ခဲ့တယ်အမှဖြစ်ချင်တော့ညီမတို့အကြောင်းချောက်ဖို့လို့တော့ဆိုတော့covid ချိန်ဖြစ်တော့ဒိုလင်ကိုကိုတို့လက်ခံတယ်ဆိုတော့အမှဈာနေ recommend ဖြစ်ချင်ပန်တော့မပြေချမ်းဖြစ်ဒိုလင်ကိုဖြေဖို့အစီအစဉ်ခဲ့အဲ့မတိုင်ခင်တော့ IELTS test ဖြေဖို့ study လုပ်လုပ်ခဲ့ဒါပေမဲ့ဇာနေဒိုလင်ကိုဖြေဖို့ဟိုအထောက်ကူပြုမယ်ဆိုတော့မှဒိုလင်ကိုပြောင်းခဲ့ဘောနော်ဒီမှာလည်းအဲ့မဖြေခင်ကတော့အခြားဘူးဘောနော်ဒိုလင်ကိုကွန်ပျူတာနဲ့ဖြေရမယ်ဆိုတော့အဲ့တုန်းကကွန်ပျူတာ typing တွေလည်းမချင်းခဲ့ရသေးဘူးဒါပေမဲ့အမကွာကိုနေတိုင်း typing ကြီးချင်းတယ်တခြားမတုံးတက်ပေမဲ့အဲ့ typing ကိုအဓိကချင်းခဲ့ရဘောနော်အမဒိုလင်ကိုဖြေခဲ့မဒိုလင်ကိုကအဓိကတော့ဒီကွန်ပျူတာနဲ့ဖြေရတာဆိုနည်းနည်းတော့ဘုတ်အတွက်ဟိုတခါအရင်ကကွန်ပျူတာနဲ့လည်းတခါမှမရင်းနှီးဘူးသုံးလည်းမသုံးဘူးဒါပေမဲ့ဖြေခဲ့ပေါ့နော်အမဆရာနဲ့ဆရာစီမအဲ့ဒိုလင်ကိုဖြေဖို့အကြောင်းတွေ3လလောက်တက်ခဲ့ပေါ့နော်ဆရာနဲ့သင်ကြားပေးတဲ့ဒီ Daniel Education Center မှာပဲသူဖြေဖို့ပုံစံလေးတွေပြောသူမိခင်ဘယ်လိုဖြေရမလဲဆိုတဲ့အကြောင်းအရာတွေပေါ့နော်ဒါသင်ကြားချက်ဖြစ်အရန်ဂျေဇူးတင်တာအဲ့ဒါလည်းပြောပြောဆရာရှိရရန်ကျေးဇူးတင်တယ်ဒီလိုသူတို့လည်းဒီတခြားသူတို့နိုင်ငံနဲ့သူတို့အလုပ်ရှုပ်နေပြီသူတို့အလုပ်နဲ့သူတို့ရှုပ်နေပြီပဲဘာလို့ဒီမြန်မာနိုင်ငံအကြောင်းသူအကြောင်းသားရဲ့သူတကယ်ဆက်ရှိရှင်နဲ့တင် जा ပေးရရန်ပဲကျေးဇူးတင်တယ်လို့ဟုတ်ပြီသူတို့ကလည်းညီမလာမကူတီးတော့လေသူတို့လည်းတွေ့ချင်တယ်တဲ့ခရစ်စမတ်မှာနော်ဟုတ်ကဲ့ဆရာဟုတ်ပြီညီမအစားအချင်းပြီးတော့ကြည့်ရမြတ်ဒီနေ